lọ thị lu ca bi lọ hu hu shi u ma de alu nyao ja re ya nei bi lọ khao tai twin yi ku chu sa ma ti chak ka ma mhen hu khmyar pe wo chu sa ma ro mi mi ye ka za bo de shi mi ne de twae ta che hle le ya de ani tha ma pyan pye bi lọ khu bi nan tin ya pyan ya la bi khmyar ti lu ya tan win ya lak kan nai ba da mai ba twa do de chain ma ani ka ka ma chu sa de go twa bi khmyar မြန်မာတင်းရဲ့အလင်းငိုက်အနေထားမျိုးကိုကွင်းလင်ကငွေရတီတူဟန်တီရတန်ဝေးရနေလှန်ကန်ပြီးတော့ဗားရမန်မီပြန်ထွက်လာတဲ့ဘောလုံးတော့ကိုရနူမာယုံရှိပိတ်သွင်းယူသွားတဲ့အတွက်မြန်မာကိုယ်သမားမြဖူးငုံကာကွယ်နိုင်ခြင်းမရှိတဲ့အတွက်အဖွင့်ကိုခွင့်ပြုလိုက်ရပြီဖြစ်ပါတယ်ခင်ဗျာကိုယ်လိုပဲပြန်ထွက်လာတဲ့ဘောလုံးကိုနောက်ခံလူနှစ်ယောက်ကြားထဲကနေပြီးတော့ခူရပ်နူတစ်ချက်ထိမ်းပြီးတော့အပိုင်ကန်သွင်းယူသွားခဲ့တာဖြစ်ပါတယ်ခင်ဗျာဗီယက်နမ်တင်းအတွက်ဒုတိယမြောက်အနိုင်ကိုသွင်းယူပေးသွားနိုင်ခဲ့ပြီဖြစ်ပါတယ်ဗီယက်နမ်တင်းနေနဲ့ရရှိလာတဲ့တောင်းငံပေါ်ကိုမာတင်းရဲ့နောက်ခံကစားသမားတွေအလေးငိုက်အနေထားမှာဗီယက်နမ်တင်းရဲ့ဗေကျောင်းပြန်ချပေးထားတယ်ဗီယက်နမ်တင်းရဲ့ရာသီအတယောက်ကိုချုပ်ဖို့ကြိုးစားတယ်ကိုရှုမာပေးတယ်ခေါင်းတိုက်တယ်မာတင်းရဲ့နောက်ခံကစားသမားတွေကလည်းတောင်းငံပေါ်ကမာလာထောမာတင်ပေးတာပြီးဂေါတိုက်တယ်ကိုရဲခင်ဗျာဝိသိကြီးတို့ပါခင်ဗျာဒီမာတင်58မိနစ်မှာတော့ဒီမာတင်ရဲ့ကွေးလေတိုက်စစ်ကစားသမားဝိသိကြီးတို့ဂေါတိုက်ချက်ကိုတော့ဗီနေတင်ရဲ့ကိုသမားတောင်တီကီဥထရန်လိုမဟန်တားနိုင်ခြင်းမရှိပဲနဲ့တည်တက်တဲ့ဘောင်းတက်ချက်ကိုခွင့်ပြုလိုက်ရတာဖြစ်ပါတယ်ခင်ဗျာကင်မလာထုံးကိုရှုကန်တင်ပေးရပိတ်တယ်ဟိုးလေခင်ဗျာမြန်မာတင်းအတွက်ဒုတိယမြောက်နိုင်ကိုရောဘေသူကျော်တွင်ပေးသွားနိုင်ခဲ့တာဖြစ်ပါတယ်ကင်မလာထုံးရဲ့ပြည်တယ်မှုမှာတစ်ဆင့်မတည်ပေးလိုက်တဲ့ပေါ်လုံးကိုဂေဘူတခဲနဲ့ကွင်းလုံးပြေရှံလာရောက်အားပေးနေကြတော့လည်းတွေ့ရခင်ဗျာဆောဆောကဘုဒ္ဓမာကီဥထရန်ပို့ထုတ်တဲ့အနေအထားမှာပြန်ရှံထွက်လာပြီးမေသူကျော်အကောင်းဆုံးပိတ်သွင်းသွားနိုင်ခဲ့တာဖြစ်ပါတယ်ဆောဆောကပြောခဲ့သလိုပဲဒုတိယပိုင်းမှာမြန်မာအသင်းအနေနဲ့ကစားသမားတွင်းမှာပိတ်သွင်းဖို့စူးစမ်းမှာတော့ဘီနေတင်းရနောက်ခံကစားသမားဘူတီအန်နဲ့လက်ထိတယ်ဆိုပြီးတော့ပနတီတက်မြတ်တမတ်ပေးလိုက်တာဖြစ်ပါတယ်ခင်ဗျာဆောတော့ဘေသူကျော်ကန်သွင်းရမှာအနိုင်ကိုဝင်းတကီတို့ကိုရခင်ဗျာဘူဒမာကီယူထရန်ဘလို့မကာကွယ်နိုင်ခြင်းမရှိဘဲနဲ့ညီမတင်းရနောက်ဆုံးမိနစ်မှာပနတီကနေအနိုင်ကိုပြန်လေခြေပါကိုမပေးရရေးပိတ်ဆို့ထားပြီးဘီနန်တင်းပြန်ရတယ်ခင်ဗျဘီနန်တင်းပဲအနီကပေးတာပြီးအေဒီယိုတင်းမတယောက်တည်းပဲမြတ်ဘူးမုံပနတီတက်မှတ်ပေးလိုက်ပြီးဖြစ်ပါတယ်ခင်ဗျခြေတော့ကိုဆွဲတယ်ဆိုပြီးတော့ပနတီတက်ပတ်ပေးလိုက်တဲ့အနေထားဖြစ်ပါတယ်ခင်ဗျာချိန်မိုမိနစ်30မှာတော့နီးပြာကြီးရော်ဂျာရိုင်နာနေနဲ့ကန်နေပေးတာပြီးညီမသေးကောင်းဦးတယ်ဘီနန်တင်းမဲ့အဝေးပိတ်သွင်းမှုချိုးသားတယ်နီးကပြန်ချထွက်လာပြီးပေ
công trông ra bì nhà phụ một con mà này cả nhà. Nó gần đây video lấy tiền pha là đấy, nguy thì mình nguy vậy. Khi mua về trong ngày một cái này bị đá bì, cái này nguy vậy. Kami nyabungo. Le chare be mami mele. Di gore khamya. Kya jaga kaum ma. Kami. Ko ba le khamya. Kemala dot. Kudama. Down ti ki utran. Ngun yin ti tu yatta kan dai. Cố vào đây kìa. Khi đang về. Cố vào đây kìa. Cảm ơn nhà phụ ngô. Cảm ơn mẹ cảm giác con này tuyệt. Điên này tên à. Bạn đã đi lê lông kẻ tuyệt mà lê lông tuyệt lông. Kìa. Cảm ơn bê đá bì. Cảm ơn. Cố lên các nhà.